နော်နာမည်ဘယ်သူလဲပြောပါဦးအေးတွေအသက်ဘယ်လောက်လဲဟုတ်ပါ49 49ကဲအမေမချွတ်လိုက်ပါဦးအမေမချွတ်လိုက် तू အဲ့လိုစကားပြောလားပြောဦးအိမ်မှာမပြောတာဘယ်လောက်ကြာပြီလဲဘယ်လောက်ကြာပြီကြာပြီဘယ်လောက်ကြာပြီလဲစကားမပြောတာနှစ်နှစ်လောက်ရှိပြီနှစ်နှစ်လောက်ရှိပြီကြီးစန်းအရန်ဘလောက်အံ့ဩစရာကောင်းလဲအဲ့ဒါသူကြီးစန်းကြောက်တယောက်ကြောက်ရင်ခောက်ကလာကြတယ်အဲ့လောက်မရတော့ပြန်သွားတော့အဲ့ဒါစိတ်ချကိုလည်းလုံးလုံးနေရလေဟုတ်ငါခေါ်ရမယ်ငါကောင်းလို့ဆိုတော့တစ်ခေါက်ကြည့်ပြီးကလာလာသူကလင်းမိလာတာမကောင်းဆိုတော့ तू ခေါ်လာတာနှစ်နှစ်တောင်လုံးဝစကားမပြောဘူးပြောအိမ်မှာပြောလုံးဝမပြောကဲအခုဒီမှာပြောပြီဗျာသူကဝင်နေတယ်ကဲနော်ပြောကြည့်ပါဦးမင်္ဂလာပါပြောကြည့်ပါဦးမင်္ဂလာပါမမေ့တယ်ပြောမင်္ဂလာပါပြောလေအဲမင်္ဂလာပါပြောတယ်ပြောပြောပြီးเนาะတစ်ခေါက်ပဲရှိသေးတယ်เนาะအခုမှကုတာเนาะအခုမှကုတာเนาะဒါသူ့ရဲ့ကုတုကံအားကောင်းလို့เนาะဒါအမှန်တရားတွေပါပဲဟုတ်ပြီလားเนาะအမှန်တရားတွေပဲဒါအတော်ကဘာတော်လို့ဘာမှမတော်အိန္ဒာနီချင်းမအိန္ဒာနီချင်းအန်ဒီကဘာယောဂါဖြစ်တာလဲဘုံဘူးနာလို့ဒီမှာနှစ်ခေါက်ရှိတယ်ဗျဟုတ်ကဲ့ဘလို့နေလဲတတ်တာတယ်ဟုတ်ကဲ့တတ်တာကသူ့ခေါ်လာလားဩကဲဟုတ်ပြီဗျာဟုတ်ပြီเนาะကဲဝမ်းသာစရာဘလောက်ကောင်းလဲကဲထွက်ပါဦးအမျိုးတွေနဲ့မိတ်ဆက်ပေးအောင်เนาะအတော်လားဖဏလေးပေးပါဦးเอ้ตวยหละฮะแม่ห่มๆเดแม่ลีเอ้ตวยฮะดาเบยละวุฮะตุ๊ตมีได้ไส้ปูนี่ล่ะอ๋ออ๋อตุ๊ตมีได้ไส้ปูนี่ล่ะตุ๊ไม่ตะราไม่เจอหรอกอ๋อแกมูได้ยีเด้มาผิดนี่จ้ะแกนำแม่ลีเปาะปะไล่บ่าวนำแม่บรุเลยเอ้ตวยสกามาเปาะดา2นิดสิบีเด้ดีมาอะคูมากู้ซ้องสิเด้สกาฤเปลี่ยนเปาะทวาบีตรุดีปะวินจินอะอมโยฤเลยปาเด้เบียအသက်ဘယ်လောက်ရှိပြီတော့အသက်ဘယ်လောက်ရှိပြီတော့43 နှစ်တောင်ရှိပြီတဲ့အိမ်မှာလုံးဝစကားမပြောဘူးတဲ့ကဲကြည်စမ်းပါဦးအမျိုးတွေလက်ခုပ်ဆံလေးချင်းမြင့်ပေးလိုက်ပါအောင်ဗျာအမတန်ဝမ်းသာကြကောင်းလုံးလုံးမှမပြောဘူးဒါအထဲထဲမှာကုနေတဲ့အနေထားတစ်ခုမှ तू ပြန်ပြောလာတယ်စကားတွေဒါမျိုးလေးရှိရယ်နော်ဟုတ်ပြီရပြီမိုးတွေရွာနေတယ်နော်တန်းနိုင်တဲ့လောက်အမျိုးတွေအရေးထဲမှာဆိုတာတည်းမိမိတို့တဲခုံနေတဲ့အိမ်လေးတွေမှာနေပေးကြပါကျွန်တော်တို့လက်ခံထားတဲ့အမျိုးတွေတဦးတယောက်မကြံကိုကျွန်တော်တို့ပါရင်ဖြစ်မှာဖြစ်ပါတယ်နော်လက်ခံထားတဲ့အမျိုးတွေတဦးတယောက်မကြံပါရင်ဖြစ်မှာဖြစ်ပါတယ်နော်အဲ့တော့ယောဂါအဖြစ်ပို့ဖြတ်ဟိုဘက်ကတန်းစီနေတယ်ဘာဟုတ်တာလဲမသိဘူးတုံးနေနေယူကြတာဩဟုတ်လားနော်တယောက်မကြံပါရင်ဖြစ်မှာဒီမှာအတိတဲ့အတိုင်းပဲရဟန်းသံဃာအတိလားရှင်တနေ့တဲ့လို့အပားတရာကျော်လောက်ရှိတယ်နော်ဒါမျိုးလေးတွေရှိတယ်အဲ့တော့မိုးလင်းကမိုးချုပ်မိုးလင်းကမိုးချုပ်မိုးလင်းကမိုးချုပ်မိုးပြန်လင်းမိုးလင်းကမိုးချုပ်မိုးပြန်လင်းနေပေါင်းများစွာအမျိုးတွေယုံကြည်နဲ့လာရောက်ကုသိုလ်ပေးကုသမှုခံယူတာကိုပဲအထူးအထူးပဲကျေးဇူးတင်ပါတယ်နော်ဒီသဘောလေးပဲဆန္ဒတွေမစောပါနဲ့တယောက်မကြံကုပေးမှာလက်ခံထားတဲ့အမျိုးတွေပြောတာနော်တယောက်မကြံကုပေးမှာတနေ့တနေ့ကိုဒါကျွန်တော်တို့ထောင်ကျော်မှာရှိပါတယ်နေ့တိုင်းနေ့တိုင်းတစ်ထောင်ကျော်တစ်ထောင်ကျော်မှာရှိပါတယ်အများကြီးကုပေးတဲ့3000လောက်ကုပေးခြင်းနဲ့မဖြစ်နိုင်ဘူးเนาะကျွန်တော်လဲသွားရင်အမျိုးတွေကိုပါနေမဖြစ်ရမှာစိုးလို့เนาะကျွန်တော်လဲမှလည်းမကြောက်သိမ်မှလည်းမကြောက်ဘူးဒါရိုးစောကပြောတာကျွန်တော်လဲသွားရင်အမျိုးတွေကိုပါနေမဖြစ်လိုက်ရမှာစိုးလို့လောကကြီးကကျွန်တော်မရှိလဲဖြစ်တယ်ကျွန်တော်ရှိနေတဲ့လောကကြီးကိုကျေးဇူးတင်တယ်အထူးသဖြင့်အမျိုးတွေကိုစိုးလို့ရင်းဖြစ်တယ်ဒါရောက်ကုသိုလ်ပေးတာเนาะအမျိုးတွေအဲ့လောက်ကြီးဂျမက်ထဲကနေပြီးတော့မျက်မျက်နှုံနှုံတန်မိုးထားတယ်အဲ့တော့အမျိုးတွေကလည်းပြန်ပြီးတော့လေးစားတဲ့အနေနဲ့မိုးရေထဲမှာမနေကြပါနဲ့လို့ပဲမြစ်တာရက်ခံချင်ပါလေ။တကြဖျားနာဝိုင်းပူဆိုးမှဆိုးလို့။เนาะဒီသဘောလေးပါပဲ။တင်းတင်းလျောက်ပတ်သောအရေးအဝါသားအနေထားအောက်မှာလုံခြုံတဲ့အမိုးအောက်မှာနေကြပါ။မိမိတို့တဲနေခုံနေတဲ့အိမ်နေမှာပြန်ပြီးတော့နေကြပါ။အဲ့ဒီအိမ်နဲ့လက်မခံရင်ကျွန်တော်လာပြောပါ။เนาะမိုးရွာလို့လက်မခံဘူး။နောက်ထပ်ပေးရမယ်ဆိုတဲ့အိမ်မျိုးရှင်ကျွန်တော်လာပြောပါ။ဟုတ်ပြီနော်။မိမိတို့တဲနေတာတစ်နေ့ကို9000ပေးရတယ်။ဟိုတယ်မှာလို့တဲခုခံလို့ပတ်စံအများကြီးပေးရပါလိမ့်မယ်။ဒီမှာ9000ပဲပေးရနော်ဒါလေးတော့သူတို့လည်းနားလည်ပါလိမ့်မယ်ပြောပြပါဆရာပြောလိုက်တယ်လို့ကျွန်တော်ကပြောလိုက်တယ်လို့ပြောပြပါအဲ့ဒီမှာပြန်ပြီးတော့နေကြပါမိုးတိတ်တဲ့အခါလာမှာဒါပေမဲ့ကိစ္စတော့မရှိမိုးလည်းဖောဖွားတော့ရှိတယ်ဖောဖွားလေးကနေကြာရင်ဖိုးဖိုးဖြစ်သွားမှာစိုးလို့ဟုတ်ပြီလားအမျိုးတွေအားလုံးပဲတက်ရှိကြမှာကြပါစေအားလုံးတက်ရှိကြမှာကြပါစေဟုတ်ပြီနော်ဟာတော့ဝမ်းသာစရာနော်ခုနကတယောက်တို့လားစကားလေးပြောပါရနော်အမနာပီတိဖြစ်ရယ်နော်ပြီလားဟမ်ဟုတ်တယ်လို့အဲ့ဒါသူသူသာသပီတိသူရောက်ကြားရတယ်တကယ်ဟိုနေဖြစ်ပေါ့နော်ဟွန်းမထက်ခြင်းပေါ့ဟွန်းထဲလိုက်မေလို့သဘောထိုင်ထဲလိုက်ငါတော့ရောက်ပြီမယ်အေးဘမဟုတ်လေကျမ်းမကြီးမကောင်းတော့
ตะคู่ขึ้นมาสู้ดาวอูเข้าใจมั้ยล่ะอ่ะแท้ๆตัวนี้เนี่ยแหละเสร็จไม่ชาวตัวก็ไม่ยอมพูดไม่ยอมมาพูดยอมพี่เพอ๋อแล้วจริงๆยอมจริงๆเคลียร์ก็เอาแล้วไม่มาพูดไม่ยอมโอ้แล้วมันเปล่าจ๋าอยู่เลยไม่เปล่าล่ะตัวก็ห่าล่ะมาเปล่านี่เหรอล่ะだแม้กูก็แลเปล่าๆพี่อืมบ้าซอโหตะชู่จ่อแลดีอองอองตัวอะกูได้อันนี้ทํามาดีอองจ้อดิป่วนน่ะอองจ้อดิเปลี่ยนพี่รอตัวป่วนน่ะจังตัวเปลี่ยนเปล่าไหนเนี่ยตลอดだแม้ตัวหาเอคู่ตามุขันยอมมั้ยบ้าซอตัวไอ้ดีอองจ้อถีทาพี่รอมาดิคลีมาเลยอ่ะตริไม่กังตริไม่กังอะกูตะฉิ่งแน่เนี่ยมันตลอดอยู่ตู้แตกกังหมดล่ะเนี่ยอเนจินกูอ่ะมั้ยเปลี่ยนกังมั้ยကောင်းတယ်ငါတခါလေးခိုက်ရတဲ့ကောင်းတယ်ဟုတ်အလိုက်ဆိုတော့ဒီမှာပတ်စံမမလို့တာအေးလေဟောလမ်းစိတ်လေဟောခေါ်လာကြပါပြီဆရာရဲ့အေးပေါ့အေးပေါ့ဘယ်ရလာတာဟေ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 ာလာတစ်မျိုးလုံးနီးနီးပဲဝင်းတစ်ခါမပြရဘူးလေအဲ့ကမှနေနေပြဟုတ်လားဟောလာတန်းစီနေမပြရတာမနေ့ကဆို၄កောင်သမားတွေအကုန်ဘယ်လိုခေါ်မလဲလာတယ်ပြန်တယ်လာတယ်မကူအောင်ပေါ့နော်လာတယ်ပြန်သွားလာအဲ့လိုမျိုးဘယ်လောက်လဲဆိုတော့၄កောင်ရှိပြီတဲ့မကူရတာအဲ့ဒီမနေ့ကတိတန့်အဲ့ဒီလူအမျိုးတွေကိုတောက်လျှောက်တောက်လျှောက်ကိုပြီးတာအဲ့လိုမျိုးသူ့အတူပေါ့အဒီတော့လေးအပြည့်ရတာပေါ့ကဲမျိုးတွေအားလုံးပဲမျိုးတွေအားလုံးပီတိဖြစ်နိုင်မယ်လို့ထင်ပါတယ်เนาะဒါကတော့ဒီအတော်ကြီးကဒါသူကသူတို့ပတ်ဝန်းကျင်ကသူဒီကလေးမလေးအဲ့ကလေးမနဲ့နားမလဲဘူးမအေးသွဲမအေးသွဲเนาะဘောမျိုးနဲ့နေမအေးသွဲရဲ့ကျမကြီးမကောင်းလို့သူကိုယ်တိုင်အာမခံပြီးတော့မှသူကခေါ်လာတာတဲ့သူကတော့ဒူးယောဂဝင်လာပြတာတစ်ခေါက်ထဲနဲ့တိတသာကြီးကိုသူကောင်းမွန်ခဲ့တယ်တဲ့ဒါမှသူ့လိုပဲအဲတောက်စီချင်းနဲ့အနေထားတစ်ခုနဲ့သူခေါ်လာခဲ့တယ်နေလားခုမှာတစ်ခေါက်တည်းနဲ့ပဲအခုကုချင်းမှာပဲတစ်ခေါက်တည်းဆိုအခုကုနေင်းနဲ့ပဲစကားတွေပြန်ပြောလာဒါသူ့ရဲ့ကုတုကံမှာကျွန်တော်ကြောင့်မဟုတ်ပါဘူးကျွန်တော်ဆွမ်းလို့လည်းမဟုတ်ပါဘူးသူ့ရဲ့ကုတုကံတစ်ခေါက်ဆိုကားကားလည်းမတဲကုန်ပြီလေမလိုက်ဘူးဆွဲတာလိုက်အရင်တော့ဒေနာနော်အဲ့လိုမျိုးကြီးရှိရနော်တွားလာဝေးဆိုတော့သူတို့ကကားတွေနဲ့နဲ့ကားတွေငှားပြီးတော့မှလာနော်ရေလုံးကမထိနဲ့နော်ချစ်တော့ဟုတ်ကဲ့ဆိုတော့အဲ့လိုမျိုးလေးတွေရှိရနော်ဒါကတော့အမျိုးတွေမြင်တွေ့တဲ့အတိုင်းပါပဲအမတဝမ်းသာပီတိဖြစ်ရပါတယ်နှစ်နှစ်စကားမပြောနိုင်တော့တစ်ချိန်ကုကုချင်းတမိနစ်မကြာတော့အကန်နာတစ်ခုမှသူ့ရဲ့အကြောတွေပွင့်ပြီးတော့မှပဲစကားပြောနိုင်လာနောက်တစ်ခုကနော်အဲ့လိုမျိုးတွေရှိရနော်အောင်ကြောတွေပွင့်ပြီးတော့မှပဲသူစကားပြန်ပြောလာနိုင်တဲ့အနေထားတွေပါဒီသဘောလေးပါပဲဒါပေမဲ့သို့တော်လည်းပဲသူကမိတက်တဲ့အကြောင်းတရားလေးတွေပေါ့နော်ဒီအောင်ကြောထိတာပြီးတော့မှသူစဉ်းစားရတယ်မိတက်တဲ့ဒါလေးရှိတယ်ဒါလေးကဆက်ပြီးတော့မှကူတာမှဖြစ်ပါတယ်အိမ်မာနေလို့စကားတလုံးတော့မပြောဘူးတဲ့ဒါဒီခုနအန်ဒီပြောရတဲ့အတိုင်းဒါเนาะအမတန်ဝမ်းသာပီတိဖြစ်စရာကောင်းပါတယ်အမတန်ကိုပဲကြည်နူးစရာကောင်းပါဒီသဘောလေးပါပဲအဲ့တော့ဆက်လက်ပါရင်ဖြစ်မဲ့အမျိုးတွေအများကြီးကြာရှိသေးတဲ့အတွက်ကြောင့်တူတူတယောက်မှကြာခါရွားပြင်းနေကျွန်တော်အမျိုးတွေအားလုံးပဲတက်ရှိလို့ကြားမှကြားပါသေးတယ်